အဆွေမကြီးလွန်မနဲ့ဖေဖေရဲ့အဆွေမကြီးလွန်မနဲ့မေမေရဲ့တမီးလေးငယ်သေးရဲ့ကြောက်စာကလွယ်လို့စိတ်မဝင်စားအခြားပါမကိုကောင်းနေမှမထားဝါသနာပါရဲ့စူးစမ်းဖို့တောင်းဝိုင်းနေတဲ့မခတ်တာ